ရေစကြိုမြို့နယ်မှာယခုနှစ်အတွင်းအေရီမြစ်ရေနဲ့ချင်းရင်းမြစ်ရေတက်ရေကျကာလအများကြီးရေတိုက်စားမှုကြောင့်ကြေးရွာ73ရွာကမ်းပြိုမှုတွေဖြစ်ပေါ်ကနေအိမ်250လုံးရွှေ့ပြောင်းခဲ့ရတယ်လို့ဌာနဆိုင်ရာကကြေညာထားတဲ့စာရင်းတွေအရသိရပါဗျ။အေရီမြစ်ရေတိုက်စားမှုကြောင့်ကျွန်းညိုရွာတဲ့နဲ့အနောက်တေရီကြေးရွာတွေမှာကမ်းပြိုမှုတွေဖြစ်ပေါ်ကနေအိမ်26လုံးရွှေ့ပြောင်းခဲ့ရပြီးအနောက်တေရီကြေးရွာမှာမြစ်ရေစီးကြောင်းအခြေအနေကြောင့်ကုန်းနယ်မိုင်းတို့ရွာလုံးကျွတ်ရွှေ့ပြောင်းမှုပြင်းထန်နေရတယ်လို့သိရပါဗျ။ရေစကြိုမြို့နယ်မှာအခုနှစ်အတွင်းရေတက်ရေကျကာလတွေမှာအေရီနဲ့ချင်းတွင်းမြစ်ရေတိုက်စားမှုကြောင့်နွယ်နီ၊ဆယ်ရက်နီ၊ချင်းယာ၊ဘာလာပါ၊ပေါတော်ကျွန်း၊ပခန်းငယ်၊ကျောမကြာ၊ကွေထောင်၊နတ်ညွန်း၊ကျွန်းညိုနဲ့မီလောင်ကျွန်းရွာတွေမှာကမ်းပြိုမှုတွေဖြစ်ပေါ်ကနေအိမ်225လုံးရွှေ့ပြောင်းခဲ့ရတယ်လို့သိရပါဗျ။စပေါက်ပြီးပြိုတဲ့ဥစ္စာကျွန်တော်တို့က2016နှစ်ကနေမှစပေါက်တာပါဗျ။စပေါက်တဲ့ခါကျတော့အခုဆိုလို့ရှိရင်ကျွန်တော်တို့ကအင်ဂျင်ခုနစကြော80ကံပေါ့ရွာတဝက်ကျော်သွားပြီပေါ့ဗျာဒီမှာဆိုလို့ရှိရင်ကျွန်တော်အင်ဂျီ140ကျော်ရှိတဲ့အဲ့ကနေဒီမှာကျွန်တော်တို့အခုလောလောဆယ်တော့15လောက်လောက်ပဲကျန်တော့လဲပေါ့လောလောဆယ်ကတော့ကျွန်တော်တို့အခုပေါ့ဗျာမှန်ပြောရေကြီးလို့ကမ်းပြူတယ်ဆိုတော့ကိုးရှိရတော့ကိုယ့်ရဲ့ဟိုဘက်ကွမ်းကိုပူမှာနော်ဒါကျွန်တော်တို့နွားတွေနေဖြစ်အောင်အိမ်တွေနေဖြစ်အောင်တော့ပဲမော်စင်းလေးတွေယာရီဆောက်အောင်မှာအိမ်တွေကတော့ကျွန်တော်တို့ဟိုကလက်ရှိမှာပုံထားရပါတယ်ဗျာရေတက်လိုက်ကြလိုက်ဖြစ်ပြီးရေမငြိမ်တဲ့အချိန်ကြောင့်ကမ်းပြိုမှုဖြစ်ပေါ်နေပြီးလက်ရှိမှာတော့ရွာမြေကျဉ်လာမှုကြောင့်ရွှေပြောင်းစရာနေရာတိတ်မရှိတော့ကြောင်းသိရပါဗျ။ဒီရေကကျက်လိုက်ကြလိုက်အခုကျက်တော့လည်းမြန်နေခင်ဗျာကျတော့လည်းမြန်နေရေကကျက်တော့လည်းရေတော်တော်စီးလာတယ်ကျက်တဲ့ခါကျတော့ကဘာတွေကပြိုတယ်ခင်ဗျာတို့တော့ခုလောလောဆယ်မှာငါတော်မူလာစား9ရက်နေရတစ်လုံးဖြစ်ရတယ်ခင်ဗျာနောက်သမီးအမေကည7နာရီခွဲကိုပွေးတော့ညောင်မေဝါအကူကြီးခေါ်ပြီးတော့ဒါတော့ညဝိုင်းချရတယ်ခင်ဗျာအဲ့ဒါကသူကဝဲကထိုက်လာပြီဆိုလို့ရှိရင်သူကပြိုလိုက်လို့ရှိရင်5မိနစ်အတွင်းကိုခုနှလုံးရှစ်လုံးလောက်ဇက်တိုက်သူကပြိုဆင်းသွားတာအဲ့လိုပြိုတော့ကြတော့လေအလွန်လက်စရာကောင်းတာအထိတ်တလန့်ကြီးဖြစ်သွားပါတယ်ခင်ဗျာပခုတ်ကူခရိုင်လူမှုဝန်ထမ်းကဲဆယ်ရေးနှင့်ပြည်လည်နေရချထားရေးဦးစီးဌာနကကမ်းပြူကျွေရကနေအိမ်ရွှေပြောင်းရတဲ့အိမ်ဆောင်စုတွေကိုစံအသုံးဆောင်ပစ္စည်းနဲ့နေအိမ်ရွှေပြောင်းစရိတ်အဖြစ်အိမ်တအိမ်ကိုစက်တသိန်းနှုန်းစီထောက်ပံ့နေရလို့လည်းသိရပါဗျ။မကွေးတိုင်းဒေသကြီးအတွင်းမြေချောင်းတွေကမ်းပြူမှုကာကွယ်ရေးနဲ့ရေလန်းချောင်းကောင်းမွန်ရေးအတွက်ငွေကျပ်တန်ပေါင်း3000ကျော်အသုံးပြုလှုပ်ဆောင်မှာဖြစ်ပြီးမြေချောင်းတွေတခြားဖြစ်ပေါ်နေတဲ့ကမ်းပြူကာကွယ်ရေးအတွက်ကျ2843.413တန်းအသုံးပြုသွားမှာဖြစ်ပါတယ်။မကွေးတိုင်းဒေသကြီးအတွင်းအခုနှစ်အတွက်ရရှိထားတဲ့ဘတ်ဂျက်ငွေတွေနဲ့လုပ်ငန်းငယ်၅ခုဆောင်ရွက်ထားပြီးလုပ်ငန်းချီတွေကိုလည်းလာမယ့်မြည်ရည်နဲ့ကာလတွေမှာအကောင့်ထည့်ဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့တိုင်းဒေသကြီးရေအရင်းမြစ်နဲ့မြစ်ချောင်းမြောက်ဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကသိရပါတယ်။